မကင်းဘူးဆိုကောင်းအောင်နေကြမမိုက်ကြနဲ့တချို့လူတွေအယမ်းမိုင်မဲတယ်အနားမှာရှိနေတဲ့လူကောင်းတွေကိုလက်လွတ်သွားအောင်လုပ်တတ်ကြတယ်အပြောမတတ်ခြင်းအနေမတတ်ခြင်းတွေနဲ့လူကောင်းတွေကိုကန်ထုတ်လိုက်တယ်လို့ဖြစ်ကုန်ကြတယ်လူမှုဆက်ဆံရေးမှာမကောင်းဘူးဆိုကင်းအောင်နေမကင်းဘူးဆိုကောင်းအောင်နေဆိုတဲ့အဆိုလေးရှိတယ်လူဆိုတော့တယောက်တည်းနေလို့မရဘူးလူတွေနဲ့ပေါင်းသင်းရတယ်ပေါင်းသင်းဆက်ဆံပြီးဆိုမှတော့သူ့အကျိုးကိုအကျိုးမျှလို့ပေါင်းကြတာမမျှဘူးဆိုရင်တော့ရှောင်သင့်ရှောင်ရမှာပဲမရှောင်နိုင်ဘူးဆိုလို့ရှိရင်တော့ကောင်းအောင်ဆက်ပြီးတော့နေရမှာပဲတချို့ကမျက်တောင်မွေးတစ်ဆုံးပဲကြည့်ကြတယ်အရှိမမျောကြဘူးမျက်တောင်မွေးတစ်ဆုံးပဲကြည့်တဲ့အခါကျတော့ကိုယ့်အတွက်တန်ဖိုးရှိနေတဲ့သူကိုတောင်မှမထီမဲ့မြင်လှုပ်လိုက်မိတတ်တယ်ဆက်ဆံရေးတွေအဖို့အထစ်တွေဖြစ်သွားအောင်လှုပ်လိုက်မိတတ်တယ်ဘာမှအရေးမပါတဲ့ကိစ္စတစ်ခုအတွက်နဲ့အချင်းချင်းမပြေမလဲဖြစ်သွားအောင်လှုပ်လိုက်မိတတ်တယ်စိတ်ထဲရှိတဲ့အတိုင်းပါဇက်ကပြောလွယ်တယ်အဲ့တော့ဆက်ဆံရေးတွေမှာအဖို့အထစ်တွေဖြစ်ကုန်နေရတာမပြောတော့ဒီတော့ကိုယ်နဲ့ပေါင်းနေတဲ့သူကကိုယ့်အပေါ်မှာကောင်းကျိုးမပေးဘူးသူဟာကိုယ့်ကိုဒုက္ခတွေပဲပေးတယ်ဆိုရင်မြတ်စွာဘုရားတရားတော်အရာအတေဝနာစာဘာလာနံရှောင်လိုက်ပေါ့အဲ့တော့ရှောင်လို့ရအောင်ကိုရှောင်ရမယ်ရှောင်ရင်မင်္ဂလာပဲဒါပေမဲ့သူကကိုယ့်အပေါ်မှာအကျိုးရှိနေတယ်ဆိုရင်တော့ဆက်ပေါင်းနေရမှာပဲကိုသူနဲ့ကင်းလို့ရသလားကင်းလို့မရဘူးဆိုရင်ဒါနှစ်ဦးနှစ်ဖက်စလုံးပဲကင်းလို့မရကြဘူးဆိုကောင်းကောင်းနေကြအတူနေတော့ပျော်စရာတွေဖန်တီးပြီးနေကြအမြဲတမ်းတစ်သက်လုံးအတူနေနိုင်မယ်လို့ဘယ်သူမှအာမခံချက်မပေးနိုင်ဘူးဒါကြောင့်နှစ်ယောက်အတူရှိတော့ပျော်အောင်နေနှစ်ယောက်အတူရှိတော့စိတ်ဆိုးစရာတွေစိတ်ကောက်စရာတွေနဲ့အချိန်မကုန်စေနဲ့အချိန်တွေနှမျောစရာအရန်ကောင်းတယ်စက္ကန့်တိုင်းမိနစ်တိုင်းပျော်အောင်ဖန်တီးပြီးတော့နေစိတ်ဆိုးတယ်ဆိုတာလည်းမရှိစေရဘူးသူနာတယ်ကိုနာတယ်ဆိုတာလည်းမရှိစေရဘူးသူတာသွားတယ်ကိုတာသွားတယ်ဆိုတာလည်းမရှိစေရဘူးအမြဲတမ်းနှစ်ဖက်စလုံးမျှမျှတတနေတတ်ဖို့အရေးကြီးတယ်အဲ့ဒါဉာဏ်ရှိတဲ့သူတွေနေထိုင်နေပဲမကင်းတဲ့အခါကျတော့ကောင်းဖို့ကြိုးစားရမှာပဲဒီနှစ်ဦးကကင်းနိုင်သလားမကင်းလည်းမကင်းနိုင်ဘူးပြီးရင်ပြဿနာပဲရှာနေတာမကင်းလည်းမကင်းနိုင်ဘူးပြီးရင်တူဦးနဲ့တူဦးစိတ်ဆိုးစိတ်ကောက်တွေပဲလုံနေကြတာကြီးဒီငယ်ဒီမဟုတ်ဘူးတချို့အသက်ကြီးမှလည်းပဲအဲ့စိတ်ဆိုးစိတ်ကောက်လုံနေတော့နှစ်ယောက်ကြားမှာအဖို့အထစ်ဖြစ်သွားစေမဲ့စကားတွေပြောနေတော့ပြီးတော့ကင်းလည်းမကင်း